တနင်္ဂနွေနေ့ပွဲသူအားလုံးမင်္ဂလာပါ2024 August 22ရက်နေ့ကနေ30ရက်နေ့အတွင်းကအင်မတန်ကောင်းတဲ့ကာလပါပဲ။ကိုယ့်ရဲ့ရည်မှန်းချက်တွေလိုလားချက်တွေဆန္ဒရှိသမျှရှေ့ထိုးဆောင်ရွက်ရတဲ့ဒီချိန်ဒီကာလအခါကောင်းကြရပါတယ်။လုပ်ငန်းမရှိသူတွေလုပ်ငန်းရလိမ့်မယ်။လုပ်ငန်းရှိသူတွေမူလဝင်ငွေတဲ့တိုးခြင်းမြန်မာသောနေရာတစ်ခုသို့ကူးပြောင်းတိုးတက်ခြင်းတို့ကိုဖန်တီးရရှိနိုင်တယ်။ဆုံးဖြတ်ချက်တွေမှန်မယ်။ပြိုရသူတွေဆိုရင်လည်းအချင်းမြတ်တာရေကန်ကောင်းမယ်။ရှင်ပြိုင်မှုတွေမှာအောင်မြင်မယ်။ပညာအတတ်နဲ့ပတ်သက်တဲ့ကိစ္စအစဉ်ပြေမယ်။ခီးသွားဖို့နိုင်ငံခြားသံရုံးဝင်တဲ့သူတွေ၊နိုင်ငံခြားကိစ္စစီစဉ်တဲ့သူတွေ၊ရာနှုန်းပြည့်အစဉ်ပြေအောင်မြင်သွားနိုင်မယ်။အဆက်နှစ်ရက်နေရာတော့အလုံးစုံကောင်းတဲ့နေ့အခက်အခဲတွေပြေလျော်ဖြစ်ရှင်နိုင်နိုင်မယ်။23ရက်နေ့မှာငွေကြေးကုန်ကြများတဲ့ဒါပေမဲ့ဘဝတိုးတက်မှုအောင်မြင်မှုထူးကောင်းတယ်။24ရက်နေ့ကရန်တိုက်ခံများတဲ့နေ့ဖြစ်တယ်စိတ်ပင်ပန်းလူပင်ပန်းဖြစ်မယ်25ရက်နေ့အသွာလာနေထိုင်ယူဆက်ရမယ်မတော်တဆနေဖြစ်တတ်တယ်မြောက်ရက်ကိုတည်သွားစဉ်နေရှိတတ်တယ်မနေ့ဇန်နဝါရီခွဲနဲ့ဆက်ရနိုင်ကြမှာသွာလာယူဆက်ရမယ်မိကောင်းဆွေကောင်ထောက်ကူတွေတော့ရမှာပေါ့26ရက်နေ့ကတော့အပြောင်းလဲနဲ့တိုးတက်မှုကံကောင်းတယ်အရဝင်းနဲ့ဆက်ဆက်ပြီးလှုပ်တဲ့လှုပ်တဲ့ဂျိုးပြေးတယ်29ရက်နေ့မှာငွေကြေးလှလာပါကံကောင်းခြင်းဘဝတိုးတက်ခြင်းအောင်မြင်ခြင်းတွေရှိတယ်အလုံးစုံကောင်းခြင်းရှိမယ်28ရက်နေ့မှာရန်တိုက်ခံတဲ့ဂျုံတက်တယ်29ရက်နေ့ကတော့ထူးခြားတဲ့ပြောင်းလဲတဲ့တွတ်တက်မှုတွေရှိမယ်30ရက်နေ့မှာရပိုင်ခွင့်တွေပြန်လည်ရရှိမှုနဲ့တွတ်တက်မှုဂျုံပြီးတော့31ရက်နေ့မှာအလုံးစုံအခက်အခဲကြော်ပြီးတော့အရာရာအောင်မြင်ခြင်းအစီဖြစ်ခြင်းနဲ့ကံမြမခြင်းတွေတဆင်ပြီးတဆင်ဖြစ်ပေါ်ကြိုးပေးသွားမှာကိုတွေ့ရပါတယ်ဒီကာလအတော်တွေမှာကျာသာပတိနေဗုဒ္ဓနေကနေမွေးသူတွေကောင်းကျိုးပေးတယ်။တနင်္လာနေ့သောကြနေမွေးသူများကြောင့်စိတ်နှောက်ရှက်တွေတင်ဖြစ်ပေါ်တတ်ပါတယ်။တစ်ဆုံးကိုးကနန်းနေအကျိုးပေးပါတယ်။အပြာရောင်ပန်းရောင်နှုတ်နှစ်ရောင်တို့ကိုဝတ်ဆင်သောဆွဲပြီးအလိုရှိရာကိစ္စများဆောင်ရွက်ပါ။အိမ်မှာရှိနေတဲ့ကော်ဘူးကော်ခွဲအဟောင်းတွေဆွတ်ပြတ်လိုက်ပါ။ကျေးဇူးတင်ပါတယ်။ကျာသာပတိနေမွေးသူအားလုံးမင်္ဂလာပါ။2024ခုနှစ်ဩဂုတ်လ22ရက်နေ့ကနေ31ရက်နေ့အတွဲမှာထူးခြားသောကောင်းခြင်းကံနဲ့တိုးတက်ခြင်းတွေရှိမယ်။မိမိလိုလားချက်နဲ့ရည်ရွယ်ချက်တွေကိုရှေ့တိုးလုပ်ရင်အောင်မြင်ခြင်းတွေကြုံနိုင်တဲ့ကာလဖြစ်ပါလေ။ရံများမယ်တိုက်ခတ်များမယ်၊သူများပြဿနာကိုပြဿနာအဖြစ်ဖြေရှင်းရနိုင်မယ်။နောက်ပြီးတော့အယက်ဝေးနဲ့ဆက်ဆက်တဲ့အလုပ်တွေကတော့ကောင်းသောကြိုးပမ်းမှုရှိမယ်။ပစ္စည်းဝယ်ယူခြင်းမှန်သမျှသတိထားဝယ်ယူပြီးမှပစ္စည်းအညာဆိုးတွေပါလာတာမျိုးတွေရှိတတ်တယ်။ဝေချေးပေးယူတွေမှာအငင်းပွားတတ်တယ်။ဝေချေးကိစ္စသတိထားဆက်ဆံရမယ်။ပြီးတော့ message အမားတွေယုံကြည်မိလိုက်လို့သတင်းမားတွေယုံလိုက်လို့ဆုံးဖြတ်ချက်မှားတာ။တနည်းအနေနဲ့ကတော့အထူးသတိထားမယ်နေ့။အဲ့ဒီမှာဆုံးဖြတ်ချက်မှားခြင်းတော့ခက်ခဲတော့အဲ့ဒီမှာဖြစ်တတ်တယ်။23ရက်နေ့ကတော့အရာရာဆင်ပြေတယ်။ကိုလှုပ်ရှားရှိတာလှုပ်သွားရင်အရာရာတိုးတက်သွားနိုင်မယ်။ပြဿနာတွေတောင်ဖြေရှင်းလို့ကောင်း။24ရက်နေ့ကတော့အရဝေးနဲ့ဆက်ဆက်မှုတွေကြိုးပေးပြီးတော့ကံကောင်းတယ်ခီးကိစ္စစီစဉ်လို့အစဉ်ပြေမယ်အဲ့ဒီနေ့မှာခီးကိစ္စပေါ်လာရင်လည်းတကယ်သွားရတဲ့ခီးလမ်းကြောင်းဖြစ်ပေါ်မှာပဲ25ရက်နေ့ကလက်ပွင့်နဲ့ကံကောင်းတယ်ဒါပေမဲ့မတော်တဆခြင်းဖြစ်တတ်တယ်မြောင်းရောက်ကိုတည်သွားစရာတွေဖြစ်တတ်တယ်စေနိုင်ခွဲနဲ့ဆက်နိုင်ကြစိတ်တည်ထား26ရက်နေ့မှာရီမန်းချက်စစ်တွေကိုလောက်ကံ၍အစဉ်ပြေတယ်ဒါပေမဲ့အတားဆီးနှောင့်ချက်တွေဖြစ်တတ်တယ်နာမည်လေးလုံးပါတဲ့သူနာမည်ထဲမှာအတန်တွေ၄ခုပါရသူကိုဒုက္ခပေးတတ်တယ်29ရက်နေ့မှာတော့အရာရာဆင်ပြေပြီးတိုးထက်သွားမယ်ရီမန်းထားသည်များအောင်မြင်မယ်တခါမှမဆက်ဆံမှုတဲ့သူတွေနဲ့လုံခိုင်းလုတ်ပြီးတော့အောင်မြင်သွားတဲ့အနေထားရှိတယ်28ရက်နေ့မှာရန်တိုက်ခံနေတဲ့ထိတ်တိုက်တွေ့မယ်29ရက်နေ့မှာလုပ်ငန်းစဉ်အကြံသစ်တွေလုံခိုင်းဆင်ပြေမယ်30ရက်နေ့ကတော့အခက်အခဲအလုံးကိုပြေလည်အောင်ဖြေရှင်းခြင်းနဲ့တိုးတက်ခြင်းကိုကြုံမယ်30ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စအစဉ်ပြေမယ်အရဝေးနဲ့ဆက်ဆက်ပြီးလုပ်တဲ့လုပ်တွေကျိုးပေးနိုင်မယ်ကျာသာပတိနေဗုဒ္ဓနေတနင်္လာနေ့ဝေစုတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေကနေ့ဝေစုများကြောင့်စိတ်နှောင့်ရှက်ရှိတတ်ပါတယ်ငါခွန်သုံးကနိုင်နေကျိုးပေးတယ်အစိမ်းရောင်အပြာရောင်မိခွန်းရောင်တို့ကိုသုံးပေးပါအစိမ်းရောင်သေကွင်းတကွင်းကိုရှာပြီးတော့ကိုယ်ပိုင်ဆိုင်တဲ့ထဲဆောင်းသွားတပတ်အတွင်းလက်ပွင့်ကဝင်ချင်းတွေကိုဆက်တိုက်ပေါ်ထွန်းလာပါမယ်ကျေးဇူးတင်ပါတယ်တောက်ချာနေမွေးသူအားလုံးမင်္ဂလာပါ2020
လေကုနဲ့ဩဂတ်လ22ရက်နေ့ကနေ30ရက်အတွင်းမှာကံကောင်းတယ်အရာရာအောင်မြင်မယ်ငွေကြေးလုပ်ငန်းကံကောင်းမယ်အခက်အခဲကြုံတဲ့သူတွေအခက်အခဲဖြေရှင်းနိုင်မယ်ကြံ့ကြံ့နေတဲ့သူတွေပြေလျောင်ဆောင်ရွက်နိုင်မယ်ထိတ်တဲ့ရင်ဆိုင်ရတဲ့ပြဿနာအလုံးကိုရင်ဆိုင်အောင်မြင်သွားမယ်ပြိုရွယ်သူတွေစမ်းပွင့်မယ်အလုပ်အခွင့်အရေးနှစ်မျိုးကြုံမယ်ဒါကြောင့်ပိတ်နေတဲ့လူတွေကလုံးပြန်ပွင့်သွားပြီးတော့အလိုစန္ဒစိတ်ရည်မှန်းချက်ကလုံးအစဉ်ပြေမယ်ရင်းနှီးမြှုပ်နှံမှုမှန်သမျှကောင်းသောအကျိုးဆက်ကိုရ20ရက်နေ့ကအလုံးစုံကောင်းသောနေ့ရဖြစ်တယ်23ရက်နေ့မှာတော့အရာရာသတိထားရမယ်သူတစ်ပါးဂတိပြက်လို့ကိုယ်မှာအညံ့ရှိနိုင်တယ်24ရက်နေ့မှာချက်ချင်းဆုံးဖြတ်ပြီးရှေ့တိုးလုပ်တဲ့လုပ်တရားအထူးကျိုးပေးလိမ့်မယ်25ရက်နေ့ကရံများမယ်မတော်တဆနေရှိနိုင်တယ်ဒါပေမဲ့မြောက်ရောက်ကိုသွားတာကိုအနည်းမပြောင်းသတိထားရမယ်အဲ့ဒီကာလမှာအထူးသဖြင့်မင်းစနေခွဲနဲ့စနေနိုင်ကြမှာအန္တရာယ်ရှိတဲ့ကာလအဲ့တော့ကြော်လွားနိုင်ရင်အဆင်ပြေသွားမယ်26ရက်နေ့မှာငွေကြေးကိစ္စလုပ်ငန်းကိစ္စစီးပွားကိစ္စအလုံးစုံအဆင်ပြေပြီးတော့အလိုပြည့်စုံမယ်29ရက်နေ့မှာရပိုင်ခွင့်နဲ့လက်ဝယ်ပြန်ရမယ်အခက်အခဲအလုံးကိုဖြေရှင်းနိုင်လိမ့်မယ်28ရက်နေ့မှာတော့မထင်မှတ်ထားတဲ့ပြဿနာတွေကိုထိတဲ့ရင်ဆိုင်ရနိုင်မယ်သူတစ်ပါးတွေဝယ်တဲ့ခြေခွဲနေတော့လိုက်လံဖြေရှင်းပေးရမယ်ကိုယ်တွေလည်းအတော်တန်စိတ်ပင်ပန်းရမယ်29ရက်နေ့မှာကျတော့တဖြည်းဖြည်းအားရကံကောင်းပြီးတော့အဆင်ပြေလာတယ်မိကောင်းဆွေကောင်းထောက်ကူတွေလည်းရ30ရက်နေ့မှာခီးခိစအဆင်ပြေမယ်30ရက်နေ့ကတော့မထင်မှတ်ဘဲအောင်မြင်မှုတိုးတက်မှုနဲ့ဆောင်ရွက်တဲ့ခိစတွေရဲ့ကောင်းသောအကျိုးဆက်တွေကိုရရှိလာပါလိမ့်မယ်တနင်္လာနေ့ရင်ကနေ့ကျသပရိနေ့မွေးသူတွေကောင်းကျိုးပေးပြီးတော့တနင်္ဂနွေစောက်ချာနေ့မွေးသူများကြောင့်စေနောက်စီတွေဖြစ်တတ်ပါတယ်ရှစ်ခုကိုကနန်းတွေကြိုးပေးတယ်အပြာရင့်ရောင်မိခိုးရောင်နှက်ပြာရောင်တွေကိုသုံးပြီးတော့အလိုရှိရာကိစ္စများဆောင်ရွက်ပါနေနီးပါးမှာရှိတဲ့ဘုန်းတော်ကြီးအကြောင်းမှာလက်ဖက်ချောင်းဒါနပြုလိုက်ပါကျေးဇူးတင်ပါတယ်စနေနေ့မွေးသူအားလုံးမင်္ဂလာပါ2024ခုနှစ်ဩဂတ်လ22ရက်နေ့ကနေ30ရက်နေ့အတွက်အတွင်းမှာဘဝတစ်ခုလုံးအတွက်ရေးပါတယ်ခြေလှမ်းတဲ့ဆုံးဖြတ်ချက်စီတွေစတင်ဒီကာလအတွင်းတို့သမ ्या ဘဝပါတယ်ရင်းနဲ့ရေးပြီးလောက်ရမယ်ဘဝကံကြမ္မာတွေကိုတစ်စစ်ချိုးပြောင်းလဲအောင်လုပ်နိုင်တယ်ကောင်းသောပြောင်းလဲတွေဖြစ်မှသိကြတယ်ကိုယ်ရည်မှန်းချက်တွေဒီအချိန်ဆောင်ရွက်ဖို့အထူးသင့်တော်တယ်ကိုယ်ဘဝတစ်ခုလုံးအသွင်ပြောင်းဖို့ဘဝလမ်းကြောင်းအဖြစ်ကိုဖော်ဆောင်ဖို့အတွက်ဆိုရင်ဒီညမှာပေါ်လာတဲ့အခွင့်အရေးအသေးမွားလေးတွေတော့မှချုပ်ကိုင်ဆုပ်ယူပြီးတော့ဘဝတန်လန်းကိုဖန်တီးနိုင်တဲ့ကံပွင့်နေတဲ့ကာလတစ်ခုပဲအစနေ့နေ့ကအရာရာဆင်ပြေတဲ့ကံနဲ့ကောင်းခြင်းတွေလွှမ်းမိုးနေတယ်23ရက်နေ့ရလာတဲ့ခွင့်ရေးတွေကိုလက်တွေ့သုံးချပြီးလိုသလိုဆောင်ရွက်ပါ24ရက်နေ့အရာရာအောင်မြင်မယ်25ရက်နေ့ဝေကုန်များပေမယ့်လုံသမျှအဆင်ပြေမယ်မတော်တဆနေတော့ယူဆရမယ်အဲ့ဒီနေ့မှာမြောင်းရက်ကိုဒီသောဇာနေရှိတတ်တယ်အဓိကနေ့စန္ဒန်ခွဲနဲ့စန္ဒန်ကြအသွားလာယူဆရမယ်26ရက်နေ့မှာတော့ရှင်မချင်းအောင်မြင်ခြင်းဝေကြီးကံလုပ်ငန်းကံကောင်းခြင်းနဲ့အရာဝေးရကောင်းသောသတင်းစကားကိုကြောက်29ရက်နေ့လိုရာပြည့်စုံခြင်းဘဝတိုးတက်ခြင်းအောင်မြင်ခြင်းနဲ့ကံပွင့်လန်းခြင်းတွေကိုကြုံမယ်28ရက်နေ့ကလူမျိုးကွဲအကျိုးပေးခြင်းဘဝတိုးတက်ခြင်းတွေကံပွင့်တယ်29ရက်နေ့မှာငွေကြေးလှလာပါကံကောင်းမယ်30ရက်နေ့အရာရာဆင်ပြေခြင်းတိုးတက်ခြင်းရှိမယ်31ရက်နေ့ရဲ့ဆုံးဖြတ်ချက်မှန်တယ်အရာရာကောင်းခြင်းကိုရသွားမယ်တနင်္လာရေကဗုဒ္ဓနေ့မွေးသူတွေကောင်းကျိုးပေးတယ်တနင်္ဂနွေစနေဒုက္ခပေးတတ်တယ်1 5 8 9နေ့အသုံးပြုပါအဝါရောင်အပြာရောင်နှုတ်တရားတွေကိုသုံးပြီးတော့အလိုရှိရာကိစ္စဆောင်ရွက်ပါအဝါရောင်ပန်းပွင့်ဖျားကတ်လူပြီးလိုရာဆူတောင်းမှာဆူတောင်းပြေပါလိမ့်မယ်ကျေးဇူးတင်ပါတယ်